မင်္ဂလာပါအခုဆမတို့ဒီ AutoCAD version အနေပေါ့နော်နည်းနည်းနှိမ့်တဲ့ version တွေမှာဆိုလို့ရှိရင်ဒီ geometric center မပါဘူးအဲ့ဒီခါကျတော့ rectangle နဲ့ polygon ရဲ့နော် center မှတ်တွေကိုရှာလို့မရဘူးပေါ့နော်အဲ့တော့သူတို့ကို geometric center ကိုမ on မဲနဲ့ center မှတ်ကိုဘယ်လိုရှာမလဲဆိုတာပြပြမယ်ခုဆရာမရဲ့ဒီ2016မှာတော့ geometric center ပါတယ်အခုဒါလေး off လောက်ထားလိုက်မယ်နော်ဖြုတ်ထားလိုက်ပြီးတော့သွားပြီးတော့စမ်းပြမယ်အဲ့တော့ rectangle ဆွဲမယ် RDC command ရိုက်ထည့်မယ် enter ခေါက်မယ်ပြီးလို့ရှိရင် first point ချမယ်ပြီးလို့ရှိရင်စမလိုချင်တဲ့တန်ဖိုးလေး x-axis တန်ဖိုးပေးမယ် comma နောက် y-axis တန်ဖိုးပေးမယ် enter တစ်ချက်ခောက်လိုက်မယ်ဒါဆိုလို့ရှိရင်ကိုလိုချင်တဲ့ rectangle လေးရပြီအဲ့ဒီခါမှာစမတို့ခုနကသူ့ရဲ့ center point ကလေးကိုရှာကြည့်ရအောင်เนาะရှာကြည့်မယ်ဆိုလို့ရှိရင်စမတို့ဒီမှာနောက်ထပ်ဒီထဲမှာ cycle လေးဒီ rectangle ရဲ့ center point ထဲမှာ cycle တစ်လုံးဆွဲမယ်ဆိုတော့ကိုစဉ်းစားလိုက်မယ်အဲ့တော့ c command လေးယူမယ် enter ခောက်လိုက်ပြီးတော့ဒီမှာသူ့ထဲမှာ center point ကိုစမတို့ရှာလို့မရအောင်ဒီမှာ end point တော့ရှိပါတယ်ပြီးလို့ရှိရင်ဒီမှာ mid point တော့ရှိတယ်ဒီမှာ end point ရှိရเนาะဒီထဲမှာရှာလို့မရအောင်ဖြစ်နေတယ်โอเคဒါဆိုလို့ရှိရင်ပထမတနည်းလေးဘယ်လိုသုံးမလဲဆိုလို့ရှိရင် line command တစ်ချက်ယူလိုက်မယ်ပြီးလို့ရှိရင်ဒီဘက်က end point ကနေပြီးတော့ဒီဘက်က end point ကိုဆက်လိုက်မယ်အဲ့တော့ဒီမှာ line မှာကျွန်တော်တို့သူ့ရဲ့ mid point လေးရှိရ line အတွက်ကလေအဲ့တော့ကျွန်တော်တို့ခုနက cycle လေးဆွဲမယ်လို့စဉ်းစားလိုက်တဲ့ခါမှာ cycle လေး command လေးကိုယူလိုက်တယ်အဲ့တော့ဒီကောင်ရဲ့ center မှတ်ဆိုတာကဒီမှာဒီ line ရဲ့ mid point လေးပေါ့အဲ့မှာကျွန်မက cycle ဆွဲလိုက်မယ်ဒါကပထမတနည်းပေါ့အဲ့တော့မလိုအပ်တဲ့ဒီမြင်းလေးကိုတစ်ချက်ဖြစ်လိုက်မယ်ဒါဆိုလို့ရှိရင်ဒီ rectangle ရဲ့အလယ်မှတ်ထဲမှာဒီ cycle လေးဆွဲလို့ရပါပြီเนาะအဲ့တော့နောက်ထပ်တနည်းကိုကျွန်မဆက်ပြီးတော့သွားပြမယ်တရားပေါ်မှာတရားโอเคအဲ့တနည်းကကြတော့ကျွန်တော်တို့ရှေ့မှာတော့ကဒီ object net tracking ဆိုတဲ့အကြောင်းလေးကိုသင်ခဲ့ပြီးပြီအဲ့တော့ object net tracking လေးအသုံးချမယ်သူ့ကိုကျွန်တော်တို့ on ထားလိုက်မယ်on ထားလိုက်မယ်เนาะပြီးတဲ့အခါမှာဒီ cycle လေးကိုဒီ object ဒီ rectangle ရဲ့ center မှတ်ထဲမှာပဲဆွဲကျင်တယ်လို့ဆိုတဲ့အခါကျတော့ကျွန်တော် c command လေးတစ်ချက်ယူလိုက်မယ်လိုက်ပြီးတဲ့အခါကျတော့သူ့ရဲ့ center မှတ်ကိုသွားမယ်ဆိုလို့ရှိရင်ဟောဒီမှာ end point ရှိတယ်ဒီမှာ mid point ရှိတယ်ဒါဆိုဒီ mid point ကနေဟို mid point ကိုကျွန်တော်တို့တစ်ချက်ဒီလိုမျိုးလေးအပေါ်လေးကိုသွားလိုက်မယ်အဲ့လိုမျိုးသွားတဲ့အခါမှာ mouse ကိုဒီ point မှာလုံးဝကလစ်မထားဘဲနဲ့အပေါ်လေးမှာပဲတင်ပြီးတော့ရွှေ့သွားမယ်ရွေးသွားပြီးတဲ့အခါမှာဒီဘက်က mid point ကိုတစ်ချက်သွားပြီးတော့ထိမယ်ထိလို့ရှိရင်ဒီဘက် line လေးနဲ့ကျွန်တော်တို့ထိလိုက်မယ်အော်ဒီမှာတွေ့လား center mark လေးပေါ်လာပြီเนาะ object net track ကနေရောအဲ့ဒီ center mark လေးကနေပြီးတော့ကျွန်တော်တို့ click တစ်ချက်ထောက်မယ်ထောက်လို့ရှိရင်ခုနကကိုလိုချင်တဲ့ object ကိုဆွဲလိုက်မယ်ဒါဆိုလို့ရှိရင်ဒီ rectangle ရဲ့ center point ထဲမှာဒီ cycle လေးဟာရောက်သွားပြီအဲ့လိုပါပဲကျွန်တော်တို့ move ရွှေ့မယ်ဆိုလို့ရှိရင်လည်းထုံနည်းလက်ကောင်သုံးလို့ရပါတယ် rectangle လေးကိုကျွန်တော်တို့ဒီမှာ rectangle လေးရှိမယ်ဒီတဲ့အခါမှာဒီcycle လေးကိုဒီဘက်ကို object ကိုဒီဘက်ကို move ရွှေ့လာမယ်အဲ့တော့ဒီဆန္ဒတူဆန္ဒရွှေ့ခြင်းတယ်ပေါ့နော်အဲ့တော့ move command လေးကိုသုံးလိုက်မယ် select object ကိုသုံးလိုက်မယ် enter ခောက်မယ်အဲ့ဒီ cycle ရဲ့ဆန္ဒမှတ်ကနေယူလာမယ်အဲ့တော့ဒီ rectangle ရဲ့ဆန္ဒမှတ်တွေကိုရွှေ့ခြင်းတယ်ဒါဆိုရင်အခု rectangle ကိုကျွန်တော်တို့ဆန္ဒမှတ်ရှာလို့မရအောင်ဆိုပြီးဘယ်လိုလုပ်မလဲခုနလိုပဲ object net tracking on ထားပြီးတော့သူ့ရဲ့ tracking လမ်းကြောင်းလေးလိုက်မယ်ဒီမှာအပေါ်လေးကိုတင်ပြီးတော့လမ်းကြောင်းလေးသွားမယ်ဒီဘက်က mid point နေလမ်းကြောင်းလေးသွားပြီးတော့ဒီမှာထိသွားရတွေ့လားထိသွားတဲ့နေရာမှာ mid point ရလာပြီအဲ့ဒီနေရာမှာကျွန်တော်တို့ကတစ်ချက် click ချလိုက်မယ်ဒါဆိုလို့ရှိရင်ဒါ rectangle ရဲ့ center mark ကိုရှာလို့ရသွားမှာပဲဖြစ်ပါတယ်